ောင်လေးများဖတ်ကြမယ် channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါအခုဆိုရင်ပရိသတ်ကြီးဟာစာရေးသူတရားအောင်ရေးသားထားတဲ့ဂန္ဓာယဒေဝီဆိုတဲ့တိုင်းဝိတုဇလံလေးတွေကမှအပိုင်းခွန်ရဲ့တင်ဆက်မှုကိုနားဆင်ရမှာပဲဖြစ်ပါတယ်ပရိသတ်များရှင်စိတ်ဝင်စားဖွယ်ရာဇလံလေးစီကိုအတူလိုက်ပါလို့နားဆင်ပေးပါအောင်နေဦးနေရဆိုရင်အရှိဘက်မှာထွက်ပေါ်လာပြီလဲဖြစ်တယ်နေအောင်ထွက်ပေါ်လာတဲ့အခါအမောင်တို့ထွက်ပြေးကွဲပြောက်သွားပြီတညတာအိမ်မောကြခဲ့တဲ့မြို့ကလေးဟာဆိုရင်နေအောင်ခြေနဲ့တူတနေ့တာခေးသေးစားဖို့လှုပ်လှုပ်ရှားရှားဖြစ်လာတယ်။အဲ့ဒီမြို့ကလေးတွဲမှာဆိုရင်လူသွားလူလာစီကားလာချင်းမြို့ဝင်တကားမကြီးနေကိုလူနှစ်ယောက်ရောက်ရှိလာကြတယ်။အဲ့ဒီလူနှစ်ယောက်ကတော့တထေးသားစာပေသမားတယောက်နဲ့စာအုပ်ကင်အိမ်ဖော်တယောက်တို့ဖြစ်ကြတယ်။သူတို့ဟာဆိုရင်မြို့ဝင်မြို့ထွက်စစ်ဆေးနေတဲ့ဂင်းတပ်ဖွဲ့ကိုလွယ်လင်းတကူဖြတ်ကျော်ပြီးမြို့ထဲကိုရောက်ရှိလာနေတယ်။အမှန်တော့ထိုလူနှစ်ယောက်မှာရန်ဆွေးအိမ်နဲ့ဝမ်တင်ရှုလို့ဖြစ်ကြပေးတယ်။ဝမ်တင်ရှုမှာမြို့ရဲကိုပြန်ဝင်ရင်သူ့ကိုမှတ်မိသွားမည်ကိုစိုးရိမ်နေခဲ့တယ်။ဒါကြောင့်ရန်ဆွေးအိမ်ကိုအိမ်ပေါ်ဖြစ်ရုပ်ဖြတ်ပေးပြီးသူ့ကိုယ်တိုင်လည်းတတိသားစာပေသမားတယောက်အတွင်ရုပ်ဖြတ်ခဲ့ခြင်းဖြစ်တယ်။သူတို့နှစ်ယောက်ရုပ်ဖြတ်ဝင်လာခဲ့သည်ကိုမိသူများမရိပ်မိတဲ့အတွက်အနောက်ရှက်အတားအဆီးမတွေ့ရပါချင်း။သူတို့နှစ်ယောက်မြို့ထဲကိုရောက်တဲ့အခါမှာတော့တဲကူကန်တစ်ခုကိုဝင်ပြီးနာမည်လိမ်တဲကူလိုက်ကြတယ်။တဲကူကန်တွဲမှာဆိုရင်တနေ့လုံးအောင်းနေကြပြီးညမိုးချုံမှလှုပ်ရှားကြဖို့စီစဉ်ဆုံးဖြတ်ထားကြလျော်တယ်။အဝေးစီမှာအုံမောင်းခောက်တံထွက်ပေါ်လာတယ်။ထို့အချိန်မှာအခန်းတကားခောက်တံခက်အုပ်ထွက်ပေါ်လာတယ်။တညာလုံးမအိပ်ဘဲအခြေအနေစောင့်ကြည့်နေတဲ့ဝမ်တင်ရှုကချက်ချင်းပြေးသွားပြီးတကားကိုဖွင့်ပေးလိုက်တယ်။တကားဖွင့်သွားတော့အပြင်ဘက်မှာရန်ဆွေးအိမ်ကိုတွေ့မြင်လိုက်ရတယ်။ရှင်အစင်သေးဖြစ်ပြီလား။ကျွန်မတို့သွားကြရအောင်။ဝမ်တင်ရှုအားဆိုရင်ညလူဝေစားရိကိုဝတ်ဆင်ထားပြီးမြို့တော်ဝန်ကြီးအကိုသွားဖို့ကြိုတင်ပြင်ဆင်ထားခဲ့လေတယ်။ရန်ဆွေအိမ်ရဲ့အမေကိုခေါင်းငင်ကဖြေကြားလိုက်တယ်။အစင်သိဖြစ်ပါပြီ။သွားကြတာပေါ့။ကဲလား။ပြပြဆူဆူရန်ဆွေအိမ်ကတဲကိုကန်ရဲ့အပေါ်ဘက်ဇင်းကြံလန်အတိုင်းအနောက်ဖက်ကိုပြေးသွားလိုက်တယ်။ဝမ်တင်ရှုနောက်မှထက်ချက်မကွာလိုက်ပါသွားတယ်။တဲကိုကန်ခေါင်းမိုးပေါ်မှာတဆင့်အခြားနီးစပ်ရာအိမ်ခေါင်းမိုးတွေကိုကြောင်တကောင်ပေါ်မှာပေါပါစွာခုန်ကူရင်မျိုးတော်ဝင်ခေရာစီကိုဥတီသွားလေတော့တယ်။ဝမ်တင်ရှုကလည်းနောက်မှကြိုးစားယူလိုက်သွားရာတအောင်းကြများပြီးသွားတော့မျိုးတော်ဝင်ခေရာအနီကိုရောက်ရှိသွားကြလေတော့တယ်။မျိုးတော်ဝင်ရဲ့ခေရာမှာဆိုရင်မီးရောင်တွေထိုင်ထိုင်လင်းနေတယ်။မီးရောင်တွေကြောင့်ခေရာခြံဝင်းတွဲမှာနှစ်ယောက်တွဲသုံးယောက်တွဲကင်းလိုက်နေကြတဲ့အဆောင်တွေကိုတွေ့မြင်နိုင်ပြီတဲ့။ခေရာရဲ့လေးဘက်လေးတံမှာဆိုရင်ကင်းရောင်တွေရှိနေပြီးအဆောင်တွေရဲ့အချက်ပေးတန်ချောင်းခောက်တန်ခက်မှန်မှန်ထွက်ပေါ်လာတာကိုကြားလိုက်ရတယ်။ကျုပ်ထွက်ပြေးလွတ်မြောက်သွားလို့မျိုးတော်ဝင်ခေရာမှာအဆောင်ချက်တွေပိုချထားတာဖြစ်နိုင်တယ်။ဟုတ်မယ်။ကျုပ်တို့ခိုးဝင်ဖို့မလွယ်ဘူး။မျိုးတော်ဝင်အကြောင်းကိုစောင့်ဆန်းဖို့ဆိုတာပို့ပြီးတော့ခောက်အောင်မယ်။ဒီတော့မစိုးရိမ်ပါနဲ့ရှင်။မျိုးတော်ဝင်ဆိုတာဟန်ချူးဆိုတဲ့လူဟုတ်မဟုတ်ကျမတတိချာချာစောင့်ဆန်းကြည့်ပါမယ်။ပါလေခင်ဗျာခေရတဲ့ကိုထိုးဖောက်ဝင်သွားကိုစိတ်ကူးထားတယ်ပေါ့ဟုတ်တယ်ဖြစ်ပါမလားဗျာကျမအတွက်ဘာမှမပူပါနဲ့ရှင်ဒီမှာစောင့်နေအဆောင်ချက်တွေအာရုံလွဲတော့အောင်တက်နိုင်တယ်များကူညီပါကျမသွားမယ်မျက်နှာပေါ်မှာဇာဘဝတစ်ထည့်ကိုစီးနှောင်လိုက်တယ်အဲ့ဒီနောက်ပေါ်ပွားစွာဖြင့်အိမ်ခေါင်မိုးရဲ့အပေါ်မှာတစ်ခုပြီးတစ်ခုကူကမျိုးတော်ဝင်ရဲ့ခေရအနီကိုရောက်ရှိအောင်ချဉ်ကပ်သွားလေတော့တယ်ဝမ်တင်ရှုကတော့သူမရဲ့နောက်ကိုလိုက်သွားပြီးမျိုးတော်ဝင်ခေရနဲ့အနီးဆုံးမှာရှိတဲ့ခေါင်မိုးတစ်ခုမှာဝှက်လျက်နေခဲ့တယ်ရန်ဆွေအိမ်အားဆိုရင်ကိုဖော့ပညာကိုအတောင်းပြုပြီးအောက်ဖက်ကိုခေါင်းဆင်းလိုက်တယ်။အဲဒီနောက်လမ်းကလေးအတိုင်းလှည့်မြန်စွာပြေးသွားပြီးနေရံမှာပြေးကပ်လိုက်တယ်။အမောင်ရိတ်ခုပြီးအကဲခတ်ကြည့်လိုက်ရမှာတော့အခန်းတစ်ခုမှာဆိုရင်မီးရောင်တွေထိန်ထိန်လင်းနေပြီးအတွင်းဘက်မှာလူရိတ်တွေလှုပ်ရှားနေသည်ကိုတွေ့မြင်လိုက်ရတယ်။ပတင်းပေါက်မှာစက်ကူပပဖြစ်ကထားရာအတွင်းဘက်မှာလူရိတ်တွေကိုအထင်သာတွေ့မြင်နေရခြင်းဖြစ်တယ်။ထို့အခါအဆိုရင်မျိုးတော်ဝင်ရှိနေလိမ့်မည်ဟုရန်ဆွေအိမ်ယူဆထားတယ်။ဒါကြောင့်ချင်းကတ်သွားဖို့ခြေလန်းပြင်ပြီးမှတစုံတစ်ခုကိုတွေ့မြင်လိုက်တဲ့အတွက်ရုတ်တရက်ခြေလန်းရက်လိုက်တယ်။သူ့ရဲ့ဝဲပတ်မှာဆိုရင်တစ်ပြင်ကြီးတစ်ပြင်ရှိလိုနေတယ်။အဲ့ဒီတစ်ပြင်ရဲ့နောက်ကွယ်မှာတကူလုံးအဖြူရောင်ဝတ်ဆင်ထားသူတယောက်ရုတ်တရက်ထွက်ပေါ်လာသည်ကိုတွေ့မြင်လိုက်ရခြင်းကြောင့်ဖြစ်တယ်။အဖြူရောင်ဝတ်ဆင်ထားသူဟာဆိုရင်ရန်ဆွေအိမ်ကိုတတိမမှုပါချင်းအဆောင်များရှင်းသွားသည်ကိုအခွင့်ကောင်းယူကမီးရောင်ထိန်ထိန်လေးနေတဲ့အခန်းစီကိုဥတီပြေးနေတယ်။မမျော်လင့်ထားတဲ့ဖြစ်ရကြောင့်ရန်ဆွေအိမ်မှာမှင်တက်မိကငေးမောကြည့်ရှုနေမိတော့တယ်။တိုက်ခတ်လာတဲ့လေပြာဟာဆိုရင်မွေးကြိုင်တင်ပြန်တဲ့ညမွေးပန်းရက်နှက်တွေပါဝင်လာတယ်။ညအမောင်မှာဆိုရင်လာရောင်ထွက်ပေါ်လာရာအေးချမ်းတိတ်ဆိတ်နေတဲ့ပဝင်းချက်မှာထူးခြားတဲ့လှုပ်ရှားမှုတစ်ခုကိုမပီပြင်းဝိုးတဝါတွေ့မြင်လာရတယ်။ညအမောင်ကိုအကာအကွယ်ပြုပြီးအဖြူရောင်လူရိတ်တစ်ခုဟာမျိုးတော်ဝင်ခေရစီကိုလှည့်မြန်စွာချင်းကပ်သွားလေတယ်။ရန်ဆွေအိမ်စိတ်လှုပ်ရှားသွားတယ်။အဖြူရောင်လူရိတ်ဟာဆိုရင်မျိုးတော်ဝင်ခေဟာရဲ့အဆောင်အကျန်မိတိနီးနဲ့များမဖြစ်နိုင်ဘူးစဉ်းစားလိုက်တယ်။ထိုလူရဲ့လှုပ်ရှားပုံကိုကြည့်ရခြင်းဖြင့်ကိုဖော့ပညာအလွန်တော်သူဖြစ်ကြောင်းခံမှန်းမိတယ်။ထိုလူမှာယောက်ျားလောမိန်းမလောကပင်မဝီခွဲနိုင်ပဲဖြစ်နေတယ်။ဒုက္ခပဲညာကြီးအချိန်မတော်မျိုးတော်ဝင်ခေဟာလေးကိုခိုးဝင်တယ်လို့ငါတယ်မကဘူး။
ไม่ใช่เปล่าตัวจ้าน้าสี่สิบหนึ่งเปียกก่อนเลยไหมเมียสองน้องมาพี่ต่อไหมพี่สาวเองส่งพี่เจ้าคู่ไปในสวาชาบีมีลินเดียแคนซิโกขัดตัวแต่พี่ตัวไรเด้หลังได้เช่ามาส่วนพี่ยังวิ่งเส้นทางตัวเองลุยเอโก้ชาวพื้นที่ตัวเลยมาดูยาเชิงพี่สาวเองยังส่วนดูเด็กยินดาสวาพี่ข้ามูมาเลี้ยงสวยจะกางตัวไปเช่นในช่องใช่ก็ขณะกูอพอบังกูด้วยหลังชายเอาเพื่อมาแคนซิโกแก้แค่จีไรตัวเองเอาเพื่อมาส่วนมีลินเดียแคนคูชิลุนเด้ตัวช่องที่นี่สิด้วยไปกูปีปีพี่พี่มาดูยาเลยด้วยอาเมลูอาเมียพี่นี่จะมาเป็นไอไรด้าเฮ้ประเดี๋ยวมาพูดอะไรซะเอ๋ยลูกชอบลาบีลูกเดียวประเดี๋ยวมากูลาบีพูดเลยประเดี๋ยวมาจะก้าวเปลี่ยนตัวบีอัดด้วยมากูก้าวสามมิตรยาเรด้วยเชียร์ซวยเอ๋ยวันตาตัวเรียวเลยตีตีท่าจะแก้แค่จิไรเด็กขามาโรมีเลี้ยนี่เด็กขามาเอ๋ยแก้พี่บีลูกเดียวมีแนวเชื่อสายไทยในท่าที่กูจุ่มในยาเลยแค่เนี่ยมาซวยมีอย่างหนึ่งเทงเทงยี่เอาทุนยี่ท่าเรด้วยทุลุเรียมีนากูตีตีท่าจะจุ่มในยาเลยเดียวมาแต่งงานเสร็จจะกันสิบีมิวรองเดียวยังสาวยังวิสาหกิจวิสัยทารีทัวร์ลูกูจะขนาดจะเกิดขึ้นยังพี่แต่เพียงอย่างเดียวไปยารู้สิดูเดียวพี่จะยังสวยเอ๋ยเกิดขึ้นมีเดย์จันลูเดียวก็รู้แค่นากูเป็นเป็นบ้าบ้าในขณะวิสาสาสิบีเจมยังเนี่ยมีลงเดียวก็จะสั่งเลยดูพี่ยามีอยู่สามมีบีลูลูมีเพียงกันลาลีโร่เองทัวร์ลูเอ๋ยเลยเทียมาส่วนสี่เดือนจะจังกันสาวทารีช่วยรักษาให้บ้าบ้าพอใช้ในเดย์ทัวร์ลูเนี่ยส่วนสกาดลงยามไม่พอใจทีเว่ยเดียวกูเดียวแก้แค่จีนี่ดีกูจุลายาเลยมีที่จ้างจ้างแม่มาที่เชียนซวยเองเชียนเนี่ยมาทัวร์ลูเนี่ยส่วนแต่ส่งที่คู่กูมาเก้าเจ็ดสี่ชาเลยมีกูเทนี่มีรอเลยตัวมาแก้แค่จีนี่เซ่เมื่อเราสาวยังวิเศษท่าดูกะสกาซาลาเลยย่านในตะเขาที่จะมาเอ็นไหนที่เรียบีมีอุดด้วยจีน่ะไปลูกจ้างจ้างเลยสุดละมีที่ดีละเมื่อเราว่าไปรอมาที่แบมชีเราก็ไม่เลิกพูดสุดละเจ้าตีบาร์เลยปะไอ้คุณเลยยืดจีได้กี่สัตว์คือปอลาลูตาเจ้ากูขอรับเชียไม่พอเจ้าเปล่าลำเข้าพูละแม่นดอเลยจูเจแม่หมาที่ลูกมันแกเนี่ยด้วยความอยู่ในชีนี่ลูกไม่เอาเจ้าอากูนี่ยาละพอยูร้องเจ้ากูขอรับอาจารย์ยันดาวกันจะลำเข้าละไปลูกยืดขึ้นเนี่ยจงด้วยยาตะเลยสุดละเจ้าเปล่าพอไอ้คุณเชียอะไรเป็ดนะฮะเจ้าตัวตามกาบุแม่หนูอาลองตัวเดาข้าวยาไหนเนี่ยกี่สามอยู่กว่านี่พี่ว่าแม่ทุบยังไงเดมาจากเกณฑ์รู้สิโก้ซีซีอยากชีเดียวยาวละเลยไหมพี่เจ้าตู้สิวซิซิยังสิยาวล่ะไม่เข้าล่ะมิวรองยังจะถึงอ่ะมาหนึ่งตลาบยามามาบูนี่พี่รอมาเจ้าหลุดทารีเท้าตัวเลยแต่ชูรีสิยาจ้าอย่าละเป็นนี้เนี่ยมามันเลวไหนบูเอริซิซิยังสิยามันชูรูมิวมาเข้าบูเจ้าตู้รู้ฮันเดียวรูมิวไปตัวเอ็มแดนที่จ้าเปียตาเลยแต่ซูเล่สามมิวไปแม่ยังได้สามแม่ได้เดลุในแม่จีนี่เลยตู้ตู้สิวลานี่วิสุรอไอจีเจ้าทุกข้าวยังไม่สุราไม่น่าเลยล่ะแมนชูบีเองและเอามาจาวเห็นท่านสั่งเนื้อลูรีฮะยาตัวอาพี่ต่อสีการเปลี่ยนในชายตัวเรจีบาเบ่เอริยาสิกาทุกทุกท่าจะเปลี่ยนในบาลาแต่ชามิวเรก็ตัวบีซีซีจีไม่สวยเลยเจ้าตัวมิวเนี่ยทุกมันไม่พอบาเจ้าเสียลูเลยเอ็มยานในชอบีพี่เปลี่ยนจะทำไม่พอละจูจีเจ้าเปลี่ยนนี่แล้วชาวกาเปลี่ยนสุไลเจนเป็นเช่นเดียเอ็มแมนอ่ะเดียวพี่กูแมนชูเรจูจอดได้ใครเต็มใบเบียนเอาแมนชูเรเอาเฉยมาพี่อุพี่เปลี่ยนในเดียเจนเปียมูเวทีอาเปียกว่ามือรูปเองเตียอุบลีชูพามือเรียนันพี่บอลลูนี่เองแมนชูรูขันทารียารู้กันชิดูเรียส่วนเอ็มยูตาเจียดาทักทามุเกมัยสวาพีพี่ดูรูรูบอลนายเจมีเขินเรโกมาเตียก้าวแข่งเองพี่ดูรูรูเย็บซีเรโกตั้งไปจ่าเองแมนชูเรียส่วนคู่แข่งตัวแรกในจ่าเองมิวเช่เอ็งอาสุเรโกในเนี่ยแต่พักกับพี่ดูรูรูโกสิยองตั้งเต็มโบอาจารย์ชีเดจวะมาเตียมูพิวนี่เองยาชิยากันมิวซานในซาเรโกส่งเสียเสียพอทบพี่เป็นนี่เองมีตัวสูสีเดียวพี่ดูพี่ดาริยาส่วนแมนชูรุ่ยในกุมูลเอายาชีรุ่ยมาเตียมูเรจาวนั่นแหละมาทูนายอพี่ในเช่าเฉจินแค่ยาปีโรเองเดียวอมยูตาแรงใหญ่ชินเนมาเนเช่กูต้นแรงตุ้ยซีนิโยยังหูโตมิวเช่ใส่ด้วยเชียนแต่ปากขวานาบีแต่ตีด้วยปลาลูใส่ด้วยดูเดียเองอาจีมาสามเพื่อดูชินในปีโรเองจูเจียส่วนเสียเสียยาชีลายเอาเสียเสียอยู่เลยจะเอาทูมีมาเข้าบ้างအမားနဲ့ယောဂဖြစ်ပြနေသည်စစ်စည်းရရှိမိတို့များတတ်နိုင်မည်မဟုတ်ဘူးစင်ကြေးပေးသည်ကိုမြို့တော်လုံးဝလက်မခံပါချင်းကျူးချင်းမင်းရဲ့ဦးကောင်းလေးကိုအကြံဉာဏ်တွေဘယ်ရောက်ကုန်ပြီလဲအခုလာမယ့်စစ်စည်းရရှိကြောင်းအကျင့်ပြတ်တဲ့မျိုးစားနေစားတော်တော်များများအပြစ်ပေးခံရတယ်ဆိုတာမင်းမသိဘူးထင်နေတို့ကသူကျင်နေအောင်မလုပ်နိုင်အထက်ကပြစ်ပေးမှာပဲအပြစ်ပေးတယ်ဆိုတာပေါ့ပေါ့မထင်နဲ့လေတို့ကခေါင်းဖြတ်ကိုမျက်ပြစ်မှာကွာအမှတ်ထားကျူးကျင်းအောင်ဆိုရင်စေးတံကိုပစက်ထဲမှာခရင်အခန်းတွင်းမှာခောက်တော့ခောက်ပြန်လမ်းတလားနေတော့တယ်။ကနာမငိမ်ဖြစ်နေတဲ့ကျူးကျင်းကိုမင်းဒီလောက်ဆိတ်လို့ရှားနေပုံထောက်ရင်စစ်စေးအရာရှိကိုရင်ဆိုင်နိုင်မှုဆိုတာကြောက်ရိပ်မိပြီ။မင်းကိုကြောက်မှထားတာပဲ။ဘာလို့လဲစင်းစရာနဲ့တိတိကျကျလောက်ပါလို့အခုတော့ကြောက်ဒုက္ခရောက်ရတော့မယ်။မင်းအသုံးမကျလို့ပဲ။ကြောက်ကိုအသုံးမကျဘူးလို့မပြောပါနဲ့။
Akon dao de, matia kaute, a tong say de, bobiare, shala ne, we go, Kenya miaso jura mola, so to go with soon in a mejara, Kenya kinda mea lo yara, Tata, Kenya mata when she's also a matapa, so garo, sissy yashi yalai, below yin sayamle sura, nila sayamala tene, a kuro, so bo a pipo tatanako, Kenya dio de gonsabu, so to kumia kayamala, joga, the yaro mesoe, bamaso low in this sura matapa. Murong was away, a danzao, says abima, the pianta tie. Joga Sabubi, a bit de miao, quilla babia, a mano, sissy yashi yalai. Do I say in the alibian and be naibu? Tata, don't let it say I need an egg. Do yes, gum, so me, tap your light day. Say ye lay bob, mahapula. Do I do tinigo, a man I belo tina malibia? Do I the child in a madure, ludiosura, mean alley tayame? Do sissy get in the arima, say ye lame bia mia luri, toga la yau ketare. Ubama, a don't say piayama, a load the mari, a sound dead with shiata, miazi bobi biare. ก่อนเจ้าแกซ่าจ๋าเราวิ่งวิ่งก็ชอบอย่างเลยพาไปแล้วล่ะน้าส่งปอราไปตัวซิซี่ยามไม่มีก็สั่งยาวนี่แหละทำหอบผู้ตามแม่ลูกเดียวล่ะมีอาจารย์มาช่วยไปเราเวลาเกล้าลูกเรียนจ่าเรามาเทนี่เยอะๆก็ส่งแซมไปมาตัววิ่งไปซิซี่ละเดี๋ยวตัวเล่นยาลูกไปยานั่งดูบ้างเลยเดี๋ยวลูกตัวเล่นสุดละตียาไปละไม่ตียาตีบุตัวเอ็ดตีจ่าเปียตาบ่งหัวตาจ้าทายาละตัวยาวเลยเจ้าตัวเจ้าก็ยังมาตีจ่าละปอถ้าจังเปียละปอบยา ก็ทุบไปลูกเจ้ามันเลยเส้นซ่าซ่ามาเอ็ดเทนี่ก็รำคาญหนอบุตรอาลองเจ้าก็ยังไงเจ้าตัวเจ้าก็ยังว่าไม่ตัวตัวไม่ชัวร์อยู่เปล่าเอริสเซซี่ยาชิโกเสียงเป็นไรบีดาเป้ตัวเอสก้าเจ้าเมื่อเราเทเทเปียเปียเพียตัวเลยเก็บยาเกียร์แล้วก็กับยาให้ทารายเดย์เฮ้เฮ้ไม่ใช่มาลงเนี่ยตัวเจ้าเอ็ดเจ้าก็รู้ดีตัวเองปุ๊บไปเจ้าก็ยังกลงเลยไหมแต่ทารุดีเลยไม่รู้เส้นซ่ามีมาเป้ทับไปไหมแบบเช่นไหนรู้มาเล่าแค่จ
ရှိတယ်။ပြောစမအောင်မင်းဘာလို့မလုပ်လဲစစ်စေးအရာရှိကိုရှင်းပြဖို့စိတ်ကူးထားရဆိုရင်ဖြောက်ပြလိုက်ဖို့ကြောက်တိုက်တွန်းချင်တယ်။ကြောက်မဖြစ်နိုင်ဘူး။ဘာ?ကြောက်တို့အားလုံးကောင်းကျိုးအတွက်စစ်စေးအရာရှိကိုတောက်တင်ပြရမှာပဲ။မင်းဘာမှမပူပါနဲ့ဗျာ။ကြောက်တို့ကျေးစားတိုင်းသမားတယောက်ရှာပြီးရှင်းခိုင်းလိုက်ရုံပေါ့။အောင်မြင်စုငွေကောင်းကောင်းချင်းမြင်မယ်။မအောင်မြင်ဘူးဆိုရင်တော့ဖမ်းပြီးတော့အပြစ်ပုံချလိုက်ရုံပေါ့။မဖြစ်ဘူးထင်တယ်။သူ့ကိုဒီနေမြေမှာလောက်ကြံတာအောင်မြင်သည်ဖြစ်စေမအောင်မြင်မဲနေသည်ဖြစ်စေကျုပ်တို့အပေါ်အပြစ်ပုံကြလာမှာပဲပြီးတော့သူလောက်ကြံလို့မအောင်မြင်ပို့ပြီးဒုက္ခရောက်ကြလိမ့်မယ်ဘာမှမပူပါနဲ့ဗျာကျုပ်တို့အသေးချာအောင်မြင်မှာပါသူဒီနေမြေထဲမရောက်ခင်လောက်ကြံလိုက်တာပေါ့မင်းပြောသလိုဖြစ်လာရင်တော့ကောင်းတာပေါ့ဒါပေမဲ့ကျေးစားတိုင်းသမားအပေါ်ကျုပ်တို့အပြစ်ကယုံကြည်လို့ရပါမလားစိတ်ချကျုပ်ကအတွင်းလူယုံကိုအတုံးပြမှာပါမင်းဘသူ့ကိုအတုံးပြမယ်လို့စိုက်ကူးထားတယ်လေအတွင်းလူယုံတွေထဲမှာဘသူကအသေးတော်ဆောင်လို့မြို့တော်ကိုထင်တယ်လေကျုပ်တော်လူတယောက်ပဲမြင်တယ်မျိုးတော်ကိုတွေ့ဝေသွားတယ်။မျက်မှောင်ကျုပ်ပြီးစဉ်းစားနေတယ်။တခဏကြာမှတော့သူ့ရဲ့မျက်လုံးတွေအယောင်တစ်ဖက်ဖက်အဝင်းလက်တောက်ပါလာတယ်။တစုံတစ်ခုကိုတတိယလာဟန်ဖြင့်ဝမ်းတောင်အားရပြောလိုက်တယ်။ချစ်ချစ်မင်းကချစ်ချစ်ကိုအသုံးပြုမှာမဟုတ်လား။ကျူချင်းခေါင်းကိုဆက်ကနေညှိပြလိုက်တယ်။ပြီးတော့လက်ခုပ်တီးလိုက်တယ်။လက်ခုပ်တန်သုံးချက်ထွက်ပေါ်လာပြီးမရှိမနှောက်မှပင်အခန်းတွင်းကိုလူတစ်ယောက်လမ်းဝင်လာလေတော့တယ်။ရန်ဆွေးအိမ်အားဆိုရင်ခေါမိုးပေါ်မှာဒူးကိုကွေပြီးလင်းညို့တကောင်တပွဲချိတ်ထားပြီးအောက်ဖက်အခန်းတွင်ကိုအကဲခတ်ကြည့်နေတယ်။သူမစောင့်ကြည့်နေစဉ်အခန်းထဲကိုလူတစ်ယောက်လမ်းဝင်လာတာကိုတွေ့မြင်လိုက်ရတယ်။ခန္ဓာကိုယ်ထွားကျိုင်းတက်မာပြီးမုတ်စိတ်မွေပတိုင်းမွေတွေထူလပြစ်ရှိသူဖြစ်တယ်။မေးမိန်နေတဲ့အဝါရောင်အဝတ်စားတွေကိုဝတ်ဆင်ထားပြီးခေါမှာလည်းဓာတ်တက်ချိတ်ဆွဲထားတယ်။ထိုလူကိုတွေ့ရတော့မျိုးတော်ဝင်ရဲ့အာရဝန္တာပြောလိုက်တဲ့စကားတန်ထွက်ပေါ်လာတာကိုကြားလိုက်ရတယ်။ဟောချစ်ချစ်ရောက်လာပြီ။အဲ့ဒီစကားကြောင့်ရန်ဆွေးအိမ်မှာမရှိမိအောင်စိတ်ထိန်ထားရတယ်။လူနဲ့နယ်မြေတခြားစီဖြစ်နေသည်မှာရှိစရာပါ။ရန်ဆွေးအိမ်မရှိနိုင်သည့်နောက်ထပ်အကြောင်းတစ်ခုကတော့ချစ်ချစ်ဆိုသူဟာဆိုရင်လက်မရော့ကျေးစားတိုင်းသမားဖြစ်နေခြင်းကြောင့်တည်း။ချစ်ချစ်ဟာဆိုရင်အခန်းတွင်းကိုရောက်လာတဲ့နဲ့မျိုးတော်ဝင်နဲ့ကျူးချင်းတို့ရဲ့ရှေ့ကိုတန်းတန်းမတ်မတ်ရှောက်လာပြီးလက်နှစ်ဖက်ဆုပ်ကဥညွတ်အယုတ်သေးပြလိုက်တယ်။ပြီးမှတပံငိန်တက်တက်လေးသန့်ဖြစ်အမိတ်ရှိပါမျိုးတော်ဝင်မင်း။ချစ်ချစ်ကြောက်တူတော့ဒုက္ခရောက်နေပြီကွာ။အမိတ်ရှိပါကျောင်းမျိုးတော်ဝင်အတွက်ဘာမစိုးဆောင်ရွက်ပေးဖို့အစဉ်သက်မှာပဲဘလို့ဒုက္ခမျိုးကမစိုးဖယ်ရှားပေးမယ်လို့ကတိပြုပါရယ်မင်းကျောက်ကိုကုညီမဖြစ်မယ်ဘလို့ကုညီရမယ်ဆိုတာအမိတ်ရှိပါမကြခင်ကျောက်တို့စီမှာစစ်စေးအရာရှိတယောက်ရောက်လာလိမ့်မယ်သူရောက်လာရင်ကျောက်တို့အလုံးဒုက္ခရောက်ကြလိမ့်မယ်ကျောင်းနားလဲပါပြီအဲ့လူဘသူလဲဆိုတာပြောပါဘသူလဲဆိုတာမသိရသေးဘူးဒါပေမဲ့သူ့လိုလူမများဆဆမရှိပါဘူးမကြခင်သိရမှာပါသူ့ကိုဘလို့ရင်ဆိုင်မယ်လို့မိတ်ဆက်ကူးထားတယ်လွဲပါတယ်ရှင်းပြလိုက်အောင်ပေါ့ဖြစ်ပါမလားမျိုးတော်ကျုပ်ကိုစိတ်ချလက်ချယုံကြည်ထားရင်ကောင်းလိမ့်မယ်။ကျုပ်သူ့ကိုမဖြစ်ဖြစ်တဲ့အနေနဲ့ရှင်းပြလိုက်ပါမယ်။အေးလေမင်းသူ့ကိုရှင်းပြနိုင်တယ်ဆိုတာကျုပ်ယုံကြည်ပါတယ်။ဒါပေမဲ့ကျုပ်ပေါ်အပြစ်ပုံကြလာမှာစိုးရိမ်လို့ပြောနေရတာ။ဒီအတွက်စိတ်ချပါ။ရှင်းပြလို့မအောင်မြင်ကျုပ်တယောက်တည်းခံမမယ်။မျိုးတော်နဲ့ဘယ်လိုမှမပတ်သက်စေရပါဘူး။အဆောက်အအုံရာရာကျုပ်တောင်းဝင်ယူပါမယ်။
ချစ်ချစ်မင်းသွားနိုင်ပြီလူအဲ့ရင်မင်းကိုခေါ်လိုက်မယ်အချိန်တိုင်းမှာအစင်းနဲ့ပြင်ထားပါမင်းတောင်းဝန်ထမ်းဆောင်ရမယ့်အချိန်တိတ်မွေးတော့ဘူးစိတ်ချပါလူအဲ့ရင်အချိန်မွေးခေါ်လိုက်ပါကြောက်ကိုခွင့်ပြုပါအောင်ချစ်ချစ်ရဆိုရင်သူတို့နှစ်ဦးကိုနှောက်ဆက်ပြောဆိုပြီးအခန်းထဲမှာထွက်ခွာသွားတော့တယ်ကျူးကျင်းတဲ့မြို့တော်ဝင်တို့ဟာဆိုရင်ချစ်ချစ်ရဲ့နောက်ကြောကိုသဘောကျတဲ့မျက်လုံးတွေဖြင့်စိုက်ကြည့်ရင်ကြံရိတ်ခဲ့ကြလိမ့်တော့တယ်။ခေါင်းမိုးပေါ်မှာတွေ့ကက်နေရသည်မှာခြေညောင်းလာပြီဖြစ်လို့တိတ်တဆိတ်ခုန်ဆင်းဖို့ဟန်ပြလိုက်တယ်။သို့တော်လည်းအခန်းတွင်းကိုလူတယောက်ဝင်လာသည်ကိုတွေ့ရတဲ့အတွက်ကြောင့်ခုန်မဆင်းဖြစ်တော့ချင်းခြေညောင်းညာမှုကိုဂရုမစိုက်နိုင်တော့ပဲဆက်၍ချောင်းမြောင်းကြည့်နေမိတော့တယ်။ဝင်လာသူမှာဥကားပေါ်မှာကြီးမားတဲ့ခမောက်တစ်လုံးစောင်းထားပြီးမျက်နှာတဝက်အောက်တည်တည်ခေါင်းကိုနှိုက်ဆိုင်ချထားခြင်းကြောင့်မြည်သူမြည်ဝါဖြစ်ကြောင်းမသိရချေ။အခန်းတွင်းကိုရောက်တော့မြို့တော်နဲ့ကျူးကျင်းတို့ကိုဥညွတ်အယူသည်ပြုလိုက်တယ်။ထိုလူကိုတွေ့ရတော့မြို့တော်ဝမ်းသာအရာဖြစ်သွားတယ်။ဟာအထောက်တော်ပါလားမင်းရောက်လာတာတော့ပဲဘာတည်င်းထူးတည်းလဲမမြန်ပြောစမ်း။တည်င်းထူးရလာပါတယ်ဒီလိုလာပြီးစစ်ဆေးမဲ့လူဟာကြမ်းကျင်းမဲ့လူခေါ်ကြောင်းသိရှိရပါတယ်။သူကအခုချိန်ဆိုရင်ဒီမျိုးနဲ့မိုင်းတရားဝင်းစင်တွင်ရောက်နေလောက်ပါပြီ။နောက်တရက်နှစ်ရက်လောက်ဆိုရင်ဒီနယ်လေးကိုရောက်လာမှသိကြပါရယ်။အထောက်တော်ထံမှခိုင်လုံတဲ့တည်င်းစကားကြားလိုက်ရတဲ့အတွက်မြို့တော်ဝန်သဘောကျချိနဲ့သွားတယ်။ချစ်ချစ်ကိုစိတ်ခိုင်းဖို့ခိုင်လုံတိကျတဲ့တည်င်းရရှိထားပြီလဲဖြစ်တယ်။စစ်စေးအရာရှိမိသူမိဝါဖြစ်သောကြိုတင်တိရချင်းအားဆိုရင်တပန်းတာတေကိုယူဆထားတယ်။ကောင်းပြီမင်းသွားတော့ဘန်နာဆိုးစီမှာငွေတထောင်ထောက်ယူသွား။နောက်ကိုလည်းကြောက်တွက်တည်င်းထူရရင်အမြန်ဆုံးလာပြီးတော့အကြောင်းစားဖို့မိပါနဲ့။ကျေးဇူးတင်ပါတယ်ဗျာတည်င်းထူရင်ကျောင်းအမြန်ဆုံးလာပြောပါမယ်အထောက်တော်ဆိုရင်မြို့တော်ဝန်ကိုနှုတ်ဆက်ပြီးအခန်းထဲမှာအထွက်ခွာသွားတော့တယ်သူထွက်သွားပြီးတင်တဲ့မြို့တော်ဝန်ကကျူးချင်းကိုလှမ်းကြည့်ကခေါင်းငုံပြလိုက်တယ်ကျူးချင်းကလည်းလက်ခောက်သုံးချက်တီးလိုက်တယ်လက်ခောက်တံထွက်ပေါ်လာပြီးမရှိမနှောက်မှာပင်အခန်းတွင်းကိုလူတစ်ယောက်လှမ်းဝင်လာတယ်ထိုလူမှာချစ်ချစ်ဖြစ်တယ်ချစ်ချစ်ဒုတိယအချိန်အခန်းတွင်းကိုရောက်လာတဲ့အခါမှာတော့သူ့အတွက်ဆောင်ရွက်ရမယ့်ကိစ္စတွေဟာဆိုရင်အစင်တဲ့စောင့်ကြိုလျက်ရှိနေပြီးတော့တယ်ချစ်ချစ်အားဆိုရင်မျိုးတော်ဝင်ရှေးမောင်မှာငြိမ်သက်စွာရက်နေတယ်။ချစ်ချစ်ကျောက်စီကိုလာနေတဲ့လူဘသူလဲဆိုတာစုံစမ်းလို့ရပြီ။ဘသူလဲဆိုတာအမိတ်ရှိပါ။သူ့နာမည်ကျန်းကျင်မင်းလို့ခေါ်တယ်။ဗျာကျန်းကျင်မင်းဟုတ်လား။ဗါလဲမင်းကကျန်းကျင်မင်းကိုသိနေလို့လား။ဟုတ်ကဲ့ရန်အမ်းမြို့မှာနေတော့ကသူ့ကိုတွေ့ဘူးမြင်ဘူးပါလေ။သူကကြော်ကြားတဲ့စစ်စေးအရာရှိတယောက်မို့တတိထားခဲ့မိတာပါ။အေးအခုကျောက်တို့ဒုက္ခပေးမဲ့လူကသူပဲ။မင်းကသူ့ကိုတွေ့ဘူးမြင်ဘူးတယ်ဆိုတော့ထွေထွေထူးထူးပြောနေစရာမလိုတော့ဘူးပေါ့။မှန်ပါတယ်သူပဲတော့ရောက်လာမယ်ဆိုတော့အမိတ်ရှိပါဒိုးစီကိုလာနေပြီနောက်တရက်နှစ်ရက်လောက်ဆိုရင်ဒိုးနေမြေတွေရောက်လာတော့မယ်ဒိုးနေမြေတွေအဝင်ခံလို့မဖြစ်ဘူးမင်းနားလည်တယ်မဟုတ်လားကြုတ်လက်နေလို့မဖြစ်ဘူးဆိုတာနားလည်ပါတယ်မျိုးတော်စိတ်ချနေပါကြမ်းကျင်းမင်းဟာဒီနယ်ထဲကိုခြေတဖွားတောင်မချစေရပါဘူးကောင်းတယ်မင်းအကူညီလူတွေဆိုရင်စိုက်တဲ့လူကိုခေါ်သွားနိုင်တယ်ဘလို့နီးလန်းကိုအသုံးပြုရပြုကကြမ်းကျင်းမင်းကြောက်စီကိုရောက်မလာဘူးအဓိကပဲစိတ်ချပါမျိုးတော်ချစ်ချစ်အားဆိုရင်မြို့တော်ဝင်နဲ့ကျူးချင်းတို့ကိုဥညွတ်အယူသည်ပြုလိုက်တယ်။အဲဒီနောက်အခန်းထဲမှာထွက်ခွာသွားလျော်တယ်။မြို့တော်ဝင်တို့ရဲ့ရက်ဆက်ရုံမာတဲ့ဂျန်စီကိုသိရတော့ရန်ဆွဲအိမ်ခံမြင်းဒေါသထွက်လာမိတယ်။သူတို့ရဲ့ဂျန်စီကိုဖျက်သိအနေဖြင့်စစ်စေးရရှိကျန်းကျင်မင်းကိုကူညီကယ်တင်ဖို့ဆုံးဖြတ်မိလိုက်တယ်။အဲဒီခိုင်မြို့တော်ဝင်ရဲ့စကားတန်းထွက်ပေါ်လာတာကိုကြားလိုက်ရပြန်တယ်။မင်းကိုကြောက်တိုင်မင်းစရာရှိသေးတယ်။မင်းကိုကြောက်တိုင်မင်းစရာရှိသေးတယ်။ဒီကိစ္စဆစ်ဆေးအရာရှိနဲ့မဆိုင်ဘူးလွန်ခဲ့တဲ့နှစ်ပေါင်း20လောက်ကဖြစ်ပျက်ခဲ့တဲ့ကျုပ်ရဲ့ကိုရီးကိုတာကိစ္စတစ်ခုပဲဒါပေမဲ့အဲ့ဒီကိစ္စကိုခင်ဗျားလေးမှတ်မိမယ်လို့ထင်တယ်ကျူးချင်းတွေ့ဝေသွားတယ်အန်အောတဲ့မျက်လုံးတွေဖြင့်မြို့တော်ဝင်ကိုလှမ်းကြည့်နေတယ်ဘလို့ကိစ္စလဲဆိုတာပြောပြမှဖြည့်ရှင်းဖို့နီးလန့်ရှာမှာပေါ့ခင်ဗျားမှတ်မိမယ်လို့ထင်ပါတယ်ဟိုးလွန်ခဲ့တဲ့နှစ်ပေါင်း20လောက်ကကျောက်တူရဲ့ရံဖက်အာမခံဌာနတစ်ခုကိုလူစုပြီးတိုက်ခိုက်ဖျက်ဆီးပစ်ခဲ့ကြတယ်လေအဲ့ဒီတော့ကအာမခံဌာနပိုင်ရှင်ရဲ့ဇနီးအောင်ကိုဝင်အရင်မှနဲ့လွတ်မြောက်သွားခဲ့တယ်။ကျုပ်တို့နောက်ကြောင်းမအိပ်မှဆိုတော့သူ့ကိုပါလိုက်ရှင်းပေးမယ်။ရှာလို့မတွေ့တော့ဘူး။ဒါဆိုရင်အခု तू ကတစ်စကန်ထလာပြီဆိုပါတော့။တိတ်မှန်တာပေါ့။လွန်ခဲ့တဲ့ရက်ပိုင်းလောက်ကလူငယ်တယောက်ကိုတွေ့ခဲ့တယ်။အဲ့ဒီလူငယ်ကကျုပ်ရဲ့ရန်သူနဲ့အတော်ကလေးရုပ်ချင်းဆိုင်နေတယ်။ကျုပ်လည်းမသိငါတာနဲ့ဖမ်းချုပ်ထွားလိုက်တယ်။ဒါပေမဲ့ तू ကကျုပ်အချုပ်ခန်းထဲကနေဖောက်ပြီးထွက်ပြေးသွားတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့လေကျုပ်တို့ဘာလုပ်ရမယ်ဆိုတာစဉ်းစားရအောင်မယ်။မျိုးတော်ကိုတွေ့ခဲ့တဲ့လူငယ်ကကျောက်တို့ဖြတ်စည်းခဲ့တဲ့အာမခံပိုင်ရှင်ရဲ့သားလို့ယုံကြည်နေတယ်ပေါ့။သူဟာလွတ်မြောက်သွားခဲ့တဲ့အာမခံပိုင်ရှင်ရဲ့ဇနီးကမွေးဖွားခဲ့တဲ့သူလို့ထင်နေတယ်ပေါ့။ဟုတ်တယ်။ကျောက်ဘာကြောင့်ထင်ရတယ်လဲဆိုတော့သူတို့ဟာရုပ်ချင်းတော်တော်ဆင်နေတယ်။ဒါအဖဖြစ်လိမ့်မယ်။ရုပ်ချင်းကတော်ဆင်တာလား။လူတူမရှာ၊နာမည်တူမရှာဖြစ်နေပါအောင်ပဲဗျာ။မဟုတ်ဘူးကသူတို့အတော်ကိုဆင်တာဒါအဖပဲဖြစ်လိမ့်မယ်။ဒီလိုဆိုရင်တော့ကျောက်တို့တွေပေါ့ပေါ့နေလို့မဖြစ်တော့ဘူးထင်တယ်။ဒါကြောင့်ကျောက်ပြောတာပေါ့။သူဟာမျိုးတော်ရဲ့စကားစုံအောင်ပဲမပြောလိုက်ရပါချင်းအเจ้าမှာဝင်းလက်တဲ့အလင်းရောင်တန်းတွေပတင်းပေါက်မှာတစင်အခန်းတွင်းကိုခွီးကနဲ့မိကပြေးဝင်လာတဲ့အတွက်ကြောင့်ဖြစ်တယ်။မျိုးတော်ကဆိုရင်ရှင်ဝါကိုဒိုးဝင်လာတဲ့လက်နက်ပုံးတွေကိုလှင်မြန်စွာရှောင်တိန်ပေးလိုက်ရတယ်။
จู่จริงก็เลยคงช่างเลยยาเลยเป็นเมื่อเรื่องนี้เพียงจะช่องมีอะไรในเรื่องอันอาจเป็นตัวยาเลยตัวมาส่วนแค่ด้วยกูตากูอยู่ในบีอันเป็นไปกูลงว่ากูไม่พูดมีปัจฉิมและนับว่าเป็นเรื่องละมาแล้วจะได้เดาเข้ามาแอบชูยองลุยตะคุกับมิวรองเองแค่นี้มาอ่างเยสิกูเล่นยันสว่าพิจารณาดีกูจะมีอะไรยาเลย ทูลว่าส่วนตู้ยังเล่าใจมุมอ่างเมียนมันติดเนี่ยเล่นยันสว่าทับยี่ตัวลีโร่เลยเชื่อส่วนเอ็มมาข้ามมือบอกมาชื่นนี่บีเอพี่เบียดดีกูติดติดช้าๆจุ่มยันลายยาเลยแค่ด้วยมาชื่นนี่จ้าเลยมิวรองเนี่ยจู่เจนุชัดเจนเป็นที่ดีเวลาจ้าเลยประเดี๋ยวเบาเอ็นดีกูพิลาจ้าบีเอเก็คจีไลเดย์เช็คเนี่ยพี่ตัวเลยเอพี่ยองลุยกูจุ่มยันตัวบีตะโคตะโคเจ้าลองสว่าเอาให้ลายจ้าลีโร่เลยสู้ๆเนี่ยแต่หนุ่ยทับบอลลาเจนจ้าเก่งเลยน
ตัวเองเชียนซุยเอ๋มาเกาหลีบ้านจีตัวเองตัวมาส่วนเสียอยู่ไม่ได้เยอะหรอกเว้ยกูพบเป็นยังก็ต้องอยู่บีจีลวดตัวเลยหรอกเอง မျိုးတော်ကိုခေရပိုက်ကိုလမ်းမြောက်ကြည့်လိုက်တဲ့အခါတန်ချောင်းခောက်တန်တွင်နေသူစူးစူးညံ့ညံ့ထွက်ပေါ်လာတာကိုကြားလိုက်ရတယ်။ဒါကြောင့်ရှန်ဆွေအင်အတွက်ပုံရိပ်ပူပန်လာမိရောတယ်။ထောက်ခါပဲမျိုးတော်ကိုခေရကအချက်ပေးတန်ချောင်းခောက်တန်မှာလား။ရှန်ဆွေအင်ခိုးဝင်အောင်ရိတ်မိသွားကြပြီထင်တယ်။မဖြစ်ပါဘူး။သူ့ကိုကူညီဖို့ငါလိုက်တော်မှာဖြစ်မယ်။သူဟာဆိုရင်ရန်ဆွေအင်ကိုကူညီဖို့ဆုံး
သူဟာဆိုရင်မစင်းစားမစင်ကျင်ပဲရန်သူကိုလက်ဦးအောင်တိုက်ခိုက်လိုက်ခြင်းပဲဖြစ်တယ်။ဝမ်တင်ရှုရုတ်တရက်တိုက်ခိုက်လိုက်တဲ့အတွက်အဖြူရောင်လူရိတ်မှာဆက်၍မပြေးနိုင်တော့ပဲပြန်လည်၍ခုခံတိုက်ခိုက်လိုက်ရတော့တယ်။တကနအတွင်းမှာပင်သူတို့နှစ်ယောက်တိုင်းခွက်ငါးခွက်ခန့်ရှင်ပြန်တိုက်ခိုက်မိကြတယ်။မိသူများအသာမရကြပဲ။ရှက်လိုက်အချင်းချင်းတွေလူမမယ်ရော့တီရဲ့အတန်တစက်ထွက်ပေါ်လာပြီးရန်ဆွေအိမ်ပြေးလာနေသည်ကိုတွေ့လိုက်ရတယ်။ရန်ဆွေအိမ်မှာသူတို့ကြားတဲ့ကိုဥတီပြေးဝင်လာတဲ့အတွက်နှစ်ယောက်စလုံးဆက်ရွေမတိုက်ခိုက်နိုင်တော့ပဲနောက်ဆုတ်လိုက်ကြရတယ်။ရန်ဆွေအိမ်ကမကြေမနက်ဖြစ်ရှင်တို့အချင်းချင်းတိုက်ခိုက်နေကြနောက်မှာမျိုးတော်ဂီဟာကလူတွေလိုက်လာကြပြီးမမြန်ပြေးမှဖြစ်မယ်။အချူရောင်ဝစ်ဆန်ထားသူနဲ့ဝမ်တင်ရှူတို့တယောက်ကိုတယောက်ကြည့်မိကြတယ်။ရန်ဆွေအိမ်ကကိုယ်လူအချင်းချင်းဟုပြောလာသည်ကိုနားမလည်နိုင်ပဲဖြစ်နေကြတယ်။မိတို့ဆိုစီမျိုးတော်ဂီဟာမှလူတွေလိုက်လာရင်လွယ်မည်မဟုတ်၍မိတ်ဆွေကျောင်းနောက်ကိုလိုက်ခဲ့ပါပြောပြောဆိုဆိုဝမ်တင်ရှူကရန်ဆွေရဲ့နောက်ကိုပြေးလိုက်သွားတယ်အဖြူရောင်ဝစ်ဆင်ထားသူကလည်းဘူးမသိဘာမသိဖြစ်ပြေးလွှားသွားတော့တယ်အဲ့ဒီခိုက်မှာဆိုရင်ပတ်ဝန်းကျင်မှာမီးရောင်တွေထိုင်ထိုင်လင်းလာတယ်မြို့တော်ဝန်ကြီးကမှအဆောင်အချက်တွေအရဆိုရင်မီးရိမ်တွေကင်ဆယ်ပြီးပြေးလိုက်လာခြင်းပဲဖြစ်တယ်အဆောင်အချက်တွေရဲ့မကျေနပ်အော်ရလိုက်တဲ့အတန်တွေကြားနေရတယ်ဝမ်တင်ရှူရန်ဆွေအိမ်နဲ့အဖြူရောင်လူရိတ်တို့အရဆိုရင်အချိန်မဆိုင်ပဲဘေးလူရကိုထွက်ပြေးသွားနိုင်ခဲ့ကြပြီလေဖြစ်တယ်ပရိသတ်များခုနားဆင်ကြရတဲ့ဇာလံကတော့စာရေးသူတရားအောင်ရေးသားထားတဲ့ဂန္ဓာယဒေဝီဆိုတဲ့ဇာလံလေးကိုနားဆင်နေရတာပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးတော့လေပရိသတ်ကြီးကစိတ်ဝင်စားဖွယ်ရာဇာလံလေးရဲ့စက်သိမ်းပိုင်းရဲ့တင်ဆက်မှုကိုလည်းစောင့်မျှော်အားပေးနားဆင်ကြပါအောင်ကျွန်တော်တို့ရဲ့ channel ကိုပရိသတ်ကြီးအနေနဲ့ subscribe လေးမလုပ်ရသေးဘူးဆိုရင်တော့လုပ်ပေးထားအောင်လေအခုလိုပဲဇာလံကောင်းတွေကိုအစဉ်သိရှိစေဖို့အတွက်လေဘေးနားအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့တောင်းဆိုအပ်ပါရယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်